မင်္ဂလာပါအခရတက်ဖြစ်ပါတယ်ကျွန်တော်ဒီနေ့မှာတော့ကျွန်တော်ဈေးကွက်ထဲမှာလူကြိုက်အများဆုံးဖြစ်နေပြီးတော့ specification အနည်းဆက်ဆုံးတူညီမှုရှိတဲ့ဖုန်းနှလုံးကိုကျွန်တော် compare လုပ်ကြည့်အောင်ဒီနေ့ comparison လုပ်ပေးဖို့ရွေးထားတဲ့ဖုန်းနှလုံးကတော့ Redmi Note 12 Pro 5G နဲ့ကျွန်တော် Infinix Note 13 Pro ဆိုတဲ့ဖုန်းနှလုံးပဲဖြစ်ပါတယ်ဒီဖုန်းနှလုံးကကျွန်တော်လက်ရှိ mid range ဈေးကွက်ထဲမှာလူကြိုက်အများဆုံးဖြစ်နေတဲ့ဖုန်းနှလုံးလည်းဖြစ်တယ်အဲ့တော့ကျွန်တော်တို့စလိုက်ကြရအောင်နော်ဈေးနှုန်းပိုင်းမှာတော့ဒီ Redmi Note 12 Pro 5G ရဲ့အခုကျွန်တော် 8256GB version ကို9,99,900ကျန်နဲ့ရောင်းချနေတာဖြစ်ပြီးတော့ဒီ Infinix Note 13 Pro ရဲ့အခုကျွန်တော် 8256GB version ဆိုရင်တော့6,99,900ကျန်နဲ့ရောင်းချပေးနေတာဖြစ်ပါတယ်ဒီဖုန်းနှလုံးကကျွန်တော်ဈေးနှုန်းပိုင်းမှာကွာခြားချက်ရှိသလိုပဲဖုန်းတွေမှာသူ့ရဲ့အားသာချက်အားနည်းချက်တွေလည်းရှိနေပါတယ်ဈေးနှုန်းတစ်ခုတည်းကိုကြည့်မယ်ဆိုရင်တော့ဒီ Infinix Note 13 Pro ကအားသာချက်ပို့ပြီးတော့ရှိနေပါတယ်hand feeling ဘိုင်းမှာကျတော့ဒီဖုန်းနှလုံးကကန်ရတဲ့ feeling ချင်းမတူဘူးဒီ Infinix Note 13 Pro ရဲ့ဒီနောက်ဖက်ဒီ back cover က matte finish အသားနဲ့လုပ်ပေးထားတဲ့အတွက်သူကလက်ရလုံးဝမထင်ဘူးဒါပေမဲ့သူ့ရဲ့ဘေးပေါင်တွေကတော့ shiny ဖြစ်နေတဲ့ပုံစံဖြစ်တဲ့အတွက်လက်ရတော်တော်လေးထင်ပါတယ်ကျွန်တော် Redmi Note 12 Pro 5G မှာကျတော့သူ့ရဲ့နောက်ဖက် back cover ကကျွန်တော်တို့ glossy finish မဟုတ်ဘူးဆိုပေမဲ့ကန်ကြည့်တဲ့အခါမှာတော့ကျွန်တော်လက်ရည်တော်တော်လေးကိုထင်အောင်တွေ့ရတယ်ဒါပေမဲ့သူ့ရဲ့ဘေးပေါင်တွေကတော့လက်ရလုံးဝမထင်ဘူး Redmi Note 12 Pro 5G ရဲ့camera band ကကျွန်တော်မတော်တဆသွားပြီးတော့ကင်ကြည့်လိုက်တဲ့အခါမှာလက်ရည်လေးတော်တော်လေးထင်ကျန်ခဲ့တာတွေ့ရတယ်။ဒါပေမဲ့ကျွန်တော်တို့ဒီ Infinix Note 13 Pro ရဲ့ camera band ကတော့ကျွန်တော်မတော်တဆသွားကင်ပြီးတဲ့အခါမှာလက်ရည်လုံးဝထင်ကျန်တာကိုမတွေ့ရဘူး။ဒီဖုန်းနှလုံးစလုံးမှာကျွန်တော်တို့အလေးချိန်ကကွာခြားချက်ရှိတယ်။ဒီအလေးချိန်ပိုင်းမှာတော့ကျွန်တော်ဒီ Redmi Note 12 Pro 5G ကပို့ပြီးတော့ပေါ့တာတွေ့ရတယ်။ဒီဖုန်းနှလုံးရဲ့ကြားထဲမှာအလေးချိန်ကကျွန်တော်16 gram လောက်ကွာဟတာကိုတွေ့ရတယ်။ design ပိုင်းမှာတော့ဒီ Redmi Note 12 Pro 5G ရဲ့ design ကကျွန်တော် fashionable ဖြစ်တဲ့ဘက်ကိုပို့ပြီးတော့သွားတယ်ကျွန်တော်သူ့ရဲ့ frame ကဒီနောက်ကိုချိုးပေးထားတဲ့ပုံစံလေးကြောင့်ကျွန်တော်လက်ထဲမှာကင်ရတာပို့ပြီးတော့အဆင်ပြေတယ်လို့ခံစားရတယ်သူ့ရဲ့ frame ကပါတယ်လို့ကျွန်တော်ထင်ရပေမဲ့ဒီဖုန်းနှလုံးရဲ့အထူကတိတ်ပြီးတော့ကွာခြားမှုမရှိဘူးသူ့ရဲ့ screen ကရှေ့ကိုတက်ကြီးကိုထွက်နေတယ်ဒါကကျွန်တော် Redmi ဖုန်းတွေရဲ့ထုံးစံလိုဖြစ်နေပြီးသူ့ရဲ့ frame နဲ့ screen တွေကတီးတန့်လို့တီးခြားစီလို့ဖြစ်နေတယ်အဲ့ဒါကြောင့်လဲကျွန်တော် frame ကပါတယ်ဆိုပေမဲ့ဖုန်းကထူနေတာပါနောက်ဖက် camera band ကတော့ကျွန်တော်ရှေ့ကိုထွက်နေရဆိုပေမဲ့သူကပါလေးပဲနောက်ဖက်မှာကျွန်တော် camera range နှစ်ခုကရှေ့ကိုတက်ထွက်နေတယ်နောက်ကျွန်တော်တို့ camera 3လုံးကို trigon ပုံစံ design လေးဖော်ပေးထားတယ်နောက်ထပ်တော့ကျွန်တော်တို့ဒီမှာ flashlight ကိုပေါ့ကျွန်တော်ဒီမှာအရှိပုံစံလေးနဲ့ဖော်ပေးထားတယ် Infinix Note 13 Pro မှာကျတော့သူ့ရဲ့ design ဘိုင်းကဒီ all router ဖုန်းတစ်လုံးဆိုတဲ့ design ဘိုင်းကိုအတိအကျသွားတယ်အတိအကျမြင်ရတယ်ဒီဖုန်းကအကျန်းခံမဲ့ပုံစံမျိုး camera band ကကျွန်တော်အထူကြီးပဲရှေ့ကိုတော်တော်လေးကိုထွက်နေတယ်အဲ့ဒီထဲမှာမှကျွန်တော်ဒီ camera 3လုံးနဲ့နောက် quad flashlight ပေါ့လေ flashlight 4လုံးပါတယ် ring တကူစုစုပေါင်း4ခုကိုကျွန်တော်4000ပုံစံ design ဖော်ပေးထားတယ်အဲ့ဒီ camera ring တွေကကျွန်တော်ဒီ camera band ထွက်နောက်ထပ်တစ်ဆင့်ထွက်မနေဘူး camera band ရဲ့အတွင်းထဲမှာပဲရှိတယ်ကျွန်တော် design ဘိုင်းမှာတော့ကျွန်တော်ဒီ Redmi Note 12 Pro 5G ကပေါ့ပပနဲ့အလှအပပတ်ကိုပို့ပြီးတော့သွားပြီးတော့ Infinix Note 13 Pro ကကျတော့4000ဆက်ဆက်နဲ့အကျန်းခံမဲ့ပုံစံဘက်ကိုပို့ပြီးတော့သွားပါတယ်ဒီဖုန်းနှလုံးစလုံးက IP53 dust and water resistant လည်းပါတယ်ဆိုတော့ကျွန်တော်ရေဆိုတာနဲ့ဖုန်းတန်းကိုလည်းအတော်အသင့်ခံနိုင်ပါတယ်performance ဘိုင်းမှာတော့ဒီဖုန်းနှလုံးစလုံးကကျွန်တော်တို့အမြင့်ဆုံးသော performance ကိုရနိုင်မှာမဟုတ်ဘူးဆိုပေမဲ့ daily use ဘိုင်းမှာတော့တိတ်ပြီးတော့ပြဿနာတွေတော့ရှိမှာမဟုတ်ဘူးဒီဖုန်းနှလုံးစလုံးကကျွန်တော် all router ဖုန်းတွေဖြစ်တဲ့အတွက်ကျွန်တော်အသုံးပြုရတဲ့အခါမှာလည်းဒီ software တွေသုံးတဲ့အခါမှာထစ်တာလေးတာမျိုးတွေတော့ရှိမှာမဟုတ်ပါဘူးဒါပေမဲ့ဒီဖုန်းနှလုံးကကွာခြားချက်လေးတွေလည်းရှိနေပြန်ပါလေဒီ Redmi Note 12 Pro 5G နဲ့ဒီ Infinix Note 13 Pro ကကျွန်တော်လက်ရှိဒီမှာကင်ထားတဲ့ version တစ်ခုစလုံးက RAM ဘိုင်းမှာတော့ 8GB version တွေဖြစ်တဲ့အတွက်ဒီနေရာမှာတော့ကျွန်တော်ကွာခြားမှုတိတ်ပြီးတော့မရှိဘူး ROM ဘိုင်းမှာလည်းကျွန်တော် 256GB version တွေဖြစ်တဲ့အတွက်ဒီနေရာမှာလည်းကွာခြားချက်မရှိပါဘူးဒါပေမဲ့ chipset ဘိုင်းမှာကျတော့ဒီ Redmi Note 12 Pro 5G က Dimensity 1080 chipset ကိုသုံးပေးထားတယ်ဒီ Infinix Note 13 Pro ကကြတော့ဒီ Helio G99 chipset ကိုပဲသုံးပေးထားတယ်ဒီနေရာမှာတော့ကွာခြားချက်ရှိသွားပါပြီဒီ chipset နှစ်ခုကကျွန်တော်ဒီ battery consumption ဘိုင်းလောက်မှာပဲတူညီမှုရှိတယ်ကျန်တဲ့အပိုင်းတွေမှာကတော့ဒီ Dimensity 1080 chipset ကပို့ပြီးတော့တာပါတယ် 5G လည်းရတယ်ကျွန်တော်ဈေးပို့ပေးလိုက်ရတဲ့ဟာကဒီနေရာမှာတော့တွားပြီးတော့ကွာခြားချက်ရှိနေပါတယ်Screen ဘိုင်းမှာတော့ဒီ Redmi Note 12 Pro 5G က OLED panel နဲ့လာတယ် Infinix Note 13 Pro ကကျွန်တော် AMOLED panel နဲ့လာတယ်နှလုံးစလုံး120Hz refresh rate နဲ့လာတယ် brightness ဘိုင်းမှာလည်းအတူတူပဲကျန်တဲ့ color ဘိုင်းတွေရော screen size ဘိုင်းတွေရောအတူတူပဲကျန်တဲ့ resolution ဘိုင်းရောကျွန်တော် pixel density ဘိုင်းတွေမှာလည်းအတူတူပဲ
ကျွန်တော်နှလုံးစလုံးက OLED panel တွေ AMOLED panel တွေနဲ့လာတယ်ဆိုပေမဲ့ကျွန်တော် fingerprint ကို in-display fingerprint နဲ့တော့ထည့်မပေးထားဘူးနှလုံးစလုံးကိုကျွန်တော်တို့ဒီ side mounted fingerprint တွေပဲသုံးပေးထားတယ်ကျွန်တော်မျက်စိအမြင်နဲ့ကြည့်မယ်ဆိုရင်တော့ OLED panel ကနည်းနည်းလေးပို့ပြီးတော့ကြည့်လို့ကောင်းပါတယ် speaker ဘိုင်းမှာတော့ဒီနှလုံးစလုံးမှာ stereo speaker တွေပါတယ်ဆိုပေမဲ့ကျွန်တော်ဒီ Infinix Note 30 Pro မှာတော့ JBL speaker တွေပါတယ်သူရဲ့ JBL speaker တွေကြောင့်အတန်ထွက်ကလည်းပို့ပြီးတော့ကျယ်တယ်အဲဒါကြောင့်ကျွန်တော်အတန်ထွက်ဘိုင်းမှာတော့ Infinix Note 30 Pro ကပို့ပြီးတော့အားသာပါတယ်နှလုံးစလုံးမှာလည်းကျွန်တော်တို့ 3.5mm headphone jack တွေထည့်သွင်းပေးထားပါသေးတယ်ကင်မရာဘိုင်းမှာတော့ကျွန်တော်တို့ဒီ main camera ဘိုင်းမှာနှလုံးစလုံးက triple camera setup ကိုပဲသုံးပေးထားတယ်ဒီ Redmi Note 12 Pro 5G မှာဆိုရင်သူရဲ့ main camera ရဲ့အနေနဲ့ 50 megapixel wide main camera 8 megapixel ultra wide camera နဲ့2 megapixel ဒီ macro camera triple camera setup ကိုသုံးပေးထားတယ် Infinix Note 30 Pro မှာတော့ကျွန်တော် main camera အနေနဲ့108 megapixel wide main camera 2 megapixel macro နဲ့2 megapixel depth camera ကိုသုံးပေးထားပါတယ်ဒီနေရာမှာကျွန်တော် main camera ချင်းရှင်းမယ်ဆိုလို့ရှိရင် Redmi Note 12 Pro ကသိသိသာသာကြီးကိုအားနေလိမ့်မယ်ဒီလေးပိုင်းတွေမှာတော့ Infinix Note 30 Pro ကပို့ပြီးတော့သားပါတယ်ဒါပေမဲ့ကျွန်တော် Redmi Note 12 Pro က ultra wide lens ပါတာဖြစ်တဲ့အတွက် ultra wide photo တွေကိုရိုက်လို့ရမယ်ဒါပေမဲ့ကျွန်တော်ရှင်းရိုက်ကြည့်လိုက်တဲ့အခါမှာတော့ဒီ Infinix Note 30 Pro က light ပိုင်းတွေမှာပို့ပြီးတော့အားရစရာကောင်းတာကိုတွေ့ရတယ် selfie camera တွေအနေနဲ့ကတော့ဒီ Redmi Note 12 Pro 5G မှာ 16 megapixel wide camera ပါဝင်ပြီးတော့ကျွန်တော်ဒီ Infinix Note 30 Pro မှာတော့32 megapixel wide camera ပါဝင်ပါတယ်အဲ့တော့ကျွန်တော်တို့ဒီ sensor size မှာတော့ Redmi ကပို့ပြီးတော့ကြီးတယ်ဆိုပေမဲ့ကျွန်တော်ဒီ megapixel ပိုများတယ် Infinix ကကျွန်တော်ပုံထွက်ပို့ပြီးတော့ကောင်းပါတယ် battery ဘိုင်းမှာတော့ 9000 mAh battery ကိုပဲသုံးပေးထားတယ် charging ဘိုင်းမှာတော့ Redmi Note 12 Pro 5G မှာ 67W charging နဲ့ပြန်ပြီးအသွင်းလို့ရပြီးတော့ Infinix Note 30 Pro မှာတော့ကျွန်တော် 68W charging နဲ့ပြန်ပြီးတော့အသွင်းလို့ရမယ်ကျွန်တော်ဒီနေရာမှာတော့အတူတူလောက်ပဲဆိုပေမဲ့ကျွန်တော်တို့ဒီ Infinix Note 30 Pro က 15W wireless charging နဲ့အားပြန်သွင်းလို့ရတယ်ဆိုတော့ဒီနေရာမှာတော့တော်တော်လေးကိုတာသွားတာကိုတွေ့ရတယ်သူရဲ့ 15W charging ကကျွန်တော်တို့ထင်ထားရတယ်လည်းပို့ပြီးတော့ညံတယ်တော်တော်လေးလည်းအဆင်ပြေတာကိုတွေ့ရပါတယ်reverse wireless charging နဲ့လည်းပြန်ပြီးတော့အားသွင်းပေးလို့ရသေးတယ်ဒီနေရာမှာကျွန်တော်တို့ battery capacity အတူတူ charging ခြင်းအတူတူဆိုပေမဲ့ကျွန်တော်ဒီ wireless charging နဲ့ပြန်ပြီးအားသွင်းပေးလို့ရတယ်ဒီ Infinix Note 30 Pro ကဒီနေရာမှာပို့ပြီးတော့အဆင်ပြေပါတယ်နောက်ထပ်ကျွန်တော်ဒီ Infinix Note 30 Pro မှာအရင်တော့ကျွန်တော် Infinix Note 30 တုန်းကလိုမျိုး bypass charging လည်းပါဝင်လာတာဖြစ်တဲ့အတွက် gain ဆော့ရင်းနဲ့အားသွင်းတဲ့အခါမှာလည်းဖုန်းပူလာတာမျိုးမရှိမှာဖြစ်တဲ့အတွက်ဒီနေရာမှာလည်း Infinix Note 30 Pro ကပို့ပြီးတော့အဆင်ပြေနိုင်ပါတယ် gaming မှာအနေနဲ့ကတော့ဒီဖုန်းနှလုံးစလုံးက gain ဆော့လို့အဆင်ပြေနိုင်ပါတယ်ဆိုပေမဲ့ကျွန်တော် performance ဘိုင်းပိုကောင်းတဲ့ chipset ကိုသုံးထားတဲ့ Redmi Note 12 Pro 5G ကဒီနေရာမှာပို့ပြီးတော့အဆင်ပြေနိုင်ပါတယ်ဒါပေမဲ့ဒီဖုန်းနှလုံးစုံကတော့ကျွန်တော် mobile game တွေကိုအထင်ကောင်းမရှိစော့နိုင်ပါတယ်ဒါကတော့ကျွန်တော်တို့လက်ရှိ mid range ဖုန်းဈေးကွက်ထဲမှာလူကြိုက်အများဆုံးဖြစ်နေတဲ့ Redmi Note 12 Pro 5G နဲ့ Infinix Note 30 Pro တို့ကို comparison လုပ်ပေးသွားတာပဲဖြစ်ပါတယ်ဈေးနှုန်းပိုင်းအနေနဲ့ကတော့ဒီ Redmi Note 12 Pro 5G ရဲ့ 8256GB version ကို 9,990,000 ကျန်နဲ့ရောင်းချပေးနေတာဖြစ်ပြီးတော့ Infinix Note 30 Pro ရဲ့ 8256GB version ကိုတော့ 6,990,900 ကျန်နဲ့ရောင်းချပေးနေတာပဲဖြစ်ပါတယ်ဆိုတော့မိတ်ဆွေတို့ဆိုရင်တော့ဘယ်ဖုန်းကိုပို့ပြီးတော့ကြိုက်လဲကျွန်တော်တို့ကောင်းကန်းနိုင်ပါနောက်ဗီဒီယိုတစ်ခုမှတွေ့ပါမယ်